လက်မှုအမှုပညာအလုပ်ကိုငယ်စဉ်အချိန်ကလေးကဝါသနာကြီးခဲ့တဲ့ဦးဝေကိုတယောက်အခုမြင်တွေ့နေရတဲ့လက်မှုလုပ်ငန်းကိုလုပ်ကင်လာတာနှစ်ပေါင်း20လောက်တောင်ရှိပြီလို့ပြောပြလာပါတယ်အခုပြန်သူးစီးမှာကျွန်တော်လူပြိုကလေးကလှုပ်တာအခုကျွန်တော်သမီးလေးတောင်မှကိုယ်တိုင်ရအောင်လေကျွန်တော်စားဆရာစီမှာလှုပ်တော့ဆိုတရင်မှာကျွန်တော်တော့နေထောင်ဆောင်းငါးရနေထောင်ဒီလောက်ပဲကြာသူ့ရဲ့ဝင်ငွေကအမှားစာရရင်ရတယ်လို့လုပ်ကင်ရတာဖြစ်ပြီးတခါတလေကုန်ကျန်းရရှိတဲ့အခြေအနေနဲ့လည်းတတ်ဆိုင်နေရလို့ပြောပါတယ်။ကျွန်တော်တို့မှဟိုဟိုအလုပ်သမား40လောက်ရှိတယ်အားနေပြီးဆရာလောက်ပဲကျန်လို့လားခင်ဗျာ။ကုန်ကျန်းမရှိလို့ဒီလုပ်ငန်းရှင်ဆိုရင်ကမာကောင်ခရုစားတာတွေကိုကုန်ကျန်းဖြစ်အသုံးပြုပြီးပြုလုပ်ရတဲ့ဇွန်ခရင်ပကြီကားလေမန်းစားတဲ့လက်မှုအမှုပညာပစ္စည်းတွေကိုရန်ကုန်ပိုချုပ်ဈေးဈေးကွက်ကနေစတင်ဖြန့်ချိခဲ့တာဖြစ်ပါတယ်။အဲ့ဒီကနေ2009ခုနှစ်အရောက်မှာထိုင်းနိုင်ငံဈေးကွက်ကိုစတင်ဖြန့်နိုင်ခဲ့တာဖြစ်ပြီးအခုဆိုရင်ဥရောပနဲ့အာရဗ်နိုင်ငံတွေအထိတင်ပို့နေတာတွေရှိလာနေတယ်လို့သူကပြောပြပါတယ်။ဒါပေမဲ့ကုန်ကျန်းအခက်ခဲရှိတော့ရေရှည်လုတ်ကင်နိုင်မှုနဲ့လုံသားတွေကိုထိမ့်သိမ်းထားနိုင်မှုကလည်းသူ့လုပ်ငန်းအတွက်အကျက်အတဲတွေဖြစ်နေတယ်လို့ပြောပြလာပါတယ်။ဇီလန်ပွဲမှာကြာတော့ခင်ဗျာသူကဟိုဂရုတစ်ခုတည်းအများကြီးဒီတူတည်းဆွဲရမယ့်ဟာမျိုးကြာတော့ကျွန်တော်တို့လည်းမတိုက်နိုင်ဘူးခင်ဗျာဆွဲရတာ။အဲ့တော့ဟိုကိုလိုအက်သလောက်ပဲဒီများဆွဲပြီးသားဘယ်ဈေးကြီးပေးပြောင်းဝယ်နေရပါလားခင်ဗျာဘလို့လဲဆိုရင်ကျွန်တော်တို့ပြည်တွင်းလုပ်ငန်းရှင်တွေကအဲ့ဒီအများကြီးဝယ်လို့မတတ်နိုင်တော့ပြည်ပနိုင်ငံသားတွေကနေပြီးတော့ဗမာပြည်သားတွေကိုနိုင်မခံခိုင်းပြီးတော့ဆွဲခိုင်းတယ်ခင်ဗျာပြီးတော့သူတို့ကသူတို့နိုင်ငံကိုဖယ်သွားတယ်ခင်ဗျာဒီလုပ်ငန်းတွေအတွင်းနောက်ထပ်ပြဿနာတစ်ခုကအချောတဲ့ပစ္စည်းပြည်ပဝယ်လက်တွေကိုတင်ပို့တဲ့နေရာမှာအစိုးရဌာနတွေရဲ့ cyber စာရန်တောင်းခံတဲ့နေရာမှာအဆင်များတာနဲ့ကြန့်ကြာတာဖြစ်တယ်လို့သိရပါတယ်။အဓိကအမားတို့မှဒီလုပ်ငန်းရဲ့သွားတဲ့လမ်းကြောင်းမှာတက်နေတာကထောက်ချက်ထောက်ခံရဆိုတာကအမားတို့ကတပ်ထုတွင်ရနေတရားဝင်မုတ်ခွန်ဝေးခွင့် license နဲ့အမားတို့ပစ္စည်းထုတ်တယ်။နောက်ဟိုစီးပွားကူးတန်းကဒီဘယ်တော့ပို့ကုန် license နဲ့မှာဝတ်ထွက်တယ်။ထွက်တဲ့ဆိုတဲ့အခါကျတော့အဓိမာကဘယ်လိုဖြစ်လဲဆိုတော့ဒီပစ္စည်းတွေကိုဒီပစ္စည်းတွေကိုပေါ့နော်မားတို့ကဒီတက်ထူရင်ဌာနကအမှန်တကယ်ထုတ်လုပ်ကုန်ထုတ်ပေးထားတဲ့ကုန်ကျန်းကြီးလောက်ပါတယ်ဆိုတော့ထောက်ခံချက်တစ်ခုတောင်းပါတယ်အဲ့ဒီထောက်ခံချက်မှာစပြီးတော့တက်တာပဲညီမထောက်ခံချက်တစ်ခုကပြောရမယ်ဆိုရှင်တလားလောက်ကြာတယ်အဲ့ဒီလိုအချိန်နဲ့လောက်ကန်ရတဲ့အဆင့်ကြာမြင့်များပြတာကြောင့်နေဆက်ကုန်သွယ်ရေးဘက်ကနေတင်ပို့နေရပြီးနိုင်ငံအတွက်အခွန်အခနဲ့နိုင်ငံခြားငွေငွေဆုံးရှုံးနေရတယ်လို့လည်းသူမကပြောပြထားပါသေးတယ်အခုတင်ပြထားတဲ့ပြည်ရင်းကကနုကမာပစ္စည်းထုတ်လုပ်တဲ့လုပ်ငန်းတွေအနေနဲ့ပြည်ပဈေးကွက်အတွင်းဗီယက်နမ်နိုင်ငံကိုအဓိကရှင်ပြိုင်နေရပြီးဈေးကွက်ချဲ့ထွေမှုဆိုတဲ့နေရာမှာကုန်ကျန်းရရှိမှုစီးပွားရေးလုပ်ကိုင်ရတဲ့လုပ်ငန်းစဉ်အဟံအတားတွေအပြင်လုံသားတွေကိုရေရှည်ထိမ့်သိမ့်နိုင်မှုစတဲ့အခက်အခဲတွေကိုရင်ဆိုင်နေရတော့ဖြစ်ပါတယ်